ကဲအားလုံးပဲဆိုတော့ကျွန်တော်တို့ဒီနေ့ညတော့blog ဖူတဲ့ဒေါချောင်း event လာမှာပေါ့နော်ဆိုတော့ကျွန်တော်ဘယ်လိုယူပြမလဲဆိုတော့ကျွန်တော်ဘာတွေပေါက်ရမလဲဆိုတော့လိုက်ကြည့်ပေးကြအောင်ဆိုတော့ကျွန်တော်တယောက်တည်းမဟုတ်ပါဘူးကျွန်တော်တငယ်ချင်းနဲ့ကယ်ဗင်လည်းပါပါတယ်ပေါ့နော်ဆိုတော့ကယ်ဗင်ကတော့ကျွန်တော်ဗီဒီယိုထဲမှာပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့နှစ်ယောက်ဘာတွေရအောင်မလဲဆိုတာအားလုံးပဲလိုက်ကြည့်ပေးကြပါအောင်ဆိုတော့ကျွန်တော်ပြီးရင်စမယ်ပေါ့နော်12 seconds later Okay ဆိုတော့အားလုံးတော့လူဆုံးနေပြီပေါ့နော်ဆိုတော့ကျွန်တော်တို့ blog ဖူညီကိုတွေဘယ်လောက်ထိစီးရောက်လဲဒီမှာကြည့်လိုက်ပေါ့နော်လူတွေတော့တော်တော်များနေဗျဆိုတော့ကျွန်တော်ကယ်ဗင်ကတော့ရောက်နေပြီအိုးအပေါ်မှာစာတန်းကြီးတော့ပေါ်လာဗျဆိုတော့ကျွန်တော်တို့ဒီ event ကိုကြတော့ကျွန်တော် intro ကနေဥဆောင်ပြီးလုပ်တာပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ခွေးအိမ်ထဲကိုသွားရမယ်ပေါ့နော်အဲ့အခုတော့မဟုတ်သေးဘူးသူတို့ပြော2မိနစ်ဘာညာစမကလာပေါ့နော်ကျွန်တော်တော့တိုးတဲ့အပေါက်ဆိုကျွန်တော်အဝင်နိုင်မှာပေါ့နော်လို့တဲ့နေရာနေနိုင်မှာပါကဲကျွန်တော်တငယ်ချင်းကတော့တေချာလေးကိုမှမသေးပဲအဲ့ intro ကြီးကိုတတ်မယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ခွေးအိမ်နဲ့ကိုဝင်ရမယ်ပေါ့နော်အဲ့ခွေးအိမ်ကဘာမှလဲတော့မသိဘူးဆိုတော့ကျွန်တော်ကြာမှာဆိုတော့ကျွန်တော်နည်းနည်းတော့ရေးထားရပေါ့နော်အားလုံးပဲကြည့်ပေးကြပါโอเคဆိုတော့ကျွန်တော်တို့စတော့မယ်ပေါ့နော် event ကတော့ဇွဲလုံးလမ်းနဲ့ကိုစောင့်နေတာပေါ့နော်ဒီ event ကြီးကိုโอเคကျွန်တော်တို့open နိုင်မယ်โอเคကျွန်တော် intro ကတော့စကားစပြောနေပြီပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်ဟုတ်ပြီကျွန်တော်တို့ဘာတွေပေါက်သွားမလဲကျွန်တော်တို့လိုချင်တာကတော့dot plate ပေါ့နော်ဟိုဒီထဲမှာကျွန်တော် dot plate လိုချင်တယ်ကျွန်တော်တငယ်ချင်းနဲ့ dot plate ပေါ့နော်ဆိုတော့ကျွန်တော်တို့နေရာတော့ဒီ dot plate ရမယ်ရီမန်းချက်နဲ့ဒီ event ကိုလာဆော့ရပါတော့ဆိုတော့ဘာတွေပဲရမှာမလဲဆိုတော့ကျွန်တော်ကြည့်မယ်ပေါ့နော်โอเคကျွန်တော်အဓိကဘာလိုချင်လို့လဲဆိုတော့ dot plate လိုချင်လို့ပေါ့နော်ဒီကောင်ကြီးကလည်းတော့ထူးဆန်းနေဗျdot plate ကတော်တော်ကျန်းမယ်ပုံမဲ့အဲ့ကောင်ကြီးdot plate ကတော်တော်ကျန်းမှာဗျအဲ့ dot plate ကြီးကကြောင်းယူထားမယ်တော့ event ဆိုတော့ဒီကြောင်းယူထားမှရမယ်ဟုတ်ပြီအိုးညလုံးရုံလာပြီရောက်နေလာပြီနော် event လာပြီပြန်အောင်မယ် event လာပြီကျွန်တော်တို့အခု event လာတော့မယ်ပေါ့နော်ဆိုတော့အစင်သစ်ပြင်ဆင်မှရမယ် event လာတော့မှဆိုတော့ကျွန်တော်တို့အဲ့ငကားအဲ့ rate board တွေအများကြီးပဲအရင်တော့ dragon တွေလည်းအိုးဘာဖြစ်တောင်အယောင်တွေလက်နေတယ်တခုခုတော့ဖြစ်တော့မယ်တီနေတယ်ဘလို့ဆော့လာတဲ့တညင်နေပြီကျွန်တော်တို့နှစ်ယောက်ကတီနေတယ်နော်ဘာတွေဖြစ်မလဲဆိုတာတခုခုတော့ဖြစ်မှာဗျဒီရက်ဟုတ်ပြီအဲ့မှာကျွန်တော်တို့ရုပ်တရက်ထောင်ကြသွားရပေါ့နော်ကျွန်တော်တို့တခုခုတော့လာတော့မှ event မလာသေးဘူးကြာကြီးပဲစောင့်နေရဟာဘာဖြစ်တော့ဟာကြိုက်ပြီလေအဲ့လိုမျိုးကိုကျွန်တော်ကြိုက်တာကျွန်တော်တကယ်ရင်အကောင်ဝိုင်းရိုက်ပြီးလိုက်တော့တန်းပြောင်းသွားရပေါ့နော်အဲ့နဲ့ကျွန်တော်နည်းနည်းတော့ထူးနေတယ်မှကျွန်တော်ထောင်ကြနေရပေါ့နော်ကျွန်တော်တို့နေရတော့မဟုတ်ကောင်းဆို
ထောင်ကြနေပြေးနေတယ်ကျွန်တော်တကယ်ကြီးဆိုထောင်တော့ဘာလို့ထောင်ကြနေရလဲတော့ဘယ်သူမှမသိဘူးမအော်ရပြီလွတ်ပြီရုပ်တရက်ဖြစ်သွားတာဒါကြီးကရုပ်တရက်ကြီးဖြစ်သွားတာဟာငါကောင်ကြီးလေးသွားသလိုပဲအကောင်ကြီးသွားပြီ Oh my god ကျွန်တော်ကောင်သေးသေးလေးမှကျွန်တော်ဘောရာကျွန်တော်ကယ်ဗင်က QD လေးကျွန်တော်ဘေကာကြီးဖြစ်သွားပြီ Okay လိုက်ထိုးလို့တော့ရတယ်ပဲအကြီးပဲသိ Dragon Human Form ကြာနေတယ်ကျွန်တော်တကယ်ကြီးမှ QD လေးဖြစ်သွားရပါတော့ကျွန်တော်တော့ဘေကာကြီးဖြစ်သွားတယ်မျက်နှာကြီးအကြီးပဲကောင်းရတော့တိုက်တယ်ကြီးကြာလေးတော့လေးကောင်းရလည်းကြီးပဲကျွန်တော်တကယ်ကြီးကတော့ QD လေးဖြစ်သွားရပါတော့ကျွန်တော်ဗီဒီယိုရှင်းအောင်ပါဆိုလို့ကျွန်တော်တကယ်ချတဲ့အပိုင်းပဲပြလိုက်ပါတော့မယ်ကျွန်တော်လမ်းလျှောက်နေတယ်ပေါ့နော်လမ်းလျှောက်နေတဲ့မှာငလီနင်းနှုတ်တာလုံနှုတ်နေမှာကျွန်တော်ခိုးအိမ်ပေါ့နော်ဒီအရာအရင်တော့ခိုးအိမ်လေးပေါ့နော်ဒါပေမဲ့အခုခိုးအိမ်နဲ့တော့မတူတော့ဘူးဒါကတော့အရင်တော့ခိုးအိမ်ဒီခိုးအိမ်အတွင်းမှာကျွန်တော်တို့ရောက်ရပါပေါ့နော်ဆိုတော့အမဒါခိုးရဲ့မျက်လုံးလေးပေါ့ကျွန်တော်တို့သိရပြမှာတန်လိုက်မြောင်နှိပ်လိုက်တာနဲ့ကျွန်တော် dimension နဲ့ရောက်မှာကျွန်တော်အမခိုးအိမ်နဲ့ဝင်ချပလိုက်တာကျွန်တော်တကယ်ညမရောက်ပြီဆိုတော့အဲ့ကောင်ကျွန်တော်နှစ်ပန်းလုံးရောဘယ်နှယောက်လဲတော့မသိဘူးညာအဲ့နဲ့စာဝါထဲမှာရှိတဲ့လူတွေအားလုံးအဲ့ကောင်ဆုံးပြေဝမ်းအောင်တာဗမာဗုဒ္ဓသေးသေးလေးအောင်ပါသေးရဲ့အဲ့ပေါ်တော့ဘာမှတော့လုပ်ဆရာမလို့တန်းပြောင်းသွားတာပေါ်တာနဲ့အဲ့တော့ဗတဲ့ဆိုင်နဲ့အပိုင်းပဲပြတော့မယ်ပေါ့နော် 12 seconds later. အဲ့နဲ့ကျွန်တော်ချိုင်းနဲ့ပြီးသွားတဲ့အချိန်မှာအဲ့ rain တော့ခွေးနေမှာပုံးနေရပါတော့အဲ့ခွေးကိုကျွန်တော်ဆုံးချင်းဝိုင်းလောက်လိုက်တာပြီးသွားပါတယ်အဲ့တော့စကားတွေပါညာစမကလာပါညာတကြားချုံမုတ်တွေပတ်တယ်ပေါ့နော်ကျွန်တော်တို့အဲ့နဲ့ပြီးလဲပြီးတော့ကျွန်တော်တို့ကပြည်စည်းရတယ်ပေါ့နော်အိတ်စာအိတ်ကိုဖောက်အောင်ပါပေါ့နော်ဆိုကျွန်တော်တော့အိတ်စာအိတ်ကိုဖောက်အောင်ဒီမှာပါမတိကယ်လေးပေါ့နော်ဆိုဒီစာအိတ်ကိုဖောက်ရမယ်ဆိုတော့ဟုတ်ပြီဖောက်ပြီးတော့double please double ကဲ Android ငါ double ပေးကွာလား double ရရင်ကျင်တတ်တယ်စောရတာတန်ဝိုင်း double ရရင်ဟုတ်ပြီကဲ double ပဲနော်ကဲလာကွာ double လုံးလိုက်တော့လား double သွားပြီကွာဘာကြီးတော့ဒီကောင်ကြီးကပိုးဆိုင်ကွာမင်းငါဘာလုံးအောင်မလဲညနာတင်ရမှာလားဟာဆိုအားလုံးဒီနေ့ဗီဒီယိုလေးတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုလေးနဲ့ပြန်လာခဲ့ပါမယ်ဆိုတော့ကျွန်တော်တို့ဒီနေ့ကံမကောင်းဘူးပေါ့နော်အားလုံးပဲ bye bye